လေးစားရပါတော့တော်လန်ကြီးညီကိုမောင်မမများအားလုံးမင်္ဂလာပါရှင်ယထာဘောကမင်္ဂလီအပိုင်းစနစ်ကိုဆက်လက်ဖျက်ပြပါမယ်ဖြစ်ပါတယ်ရှင်ဟုတ်ပါတယ်သတင်းကြေညာတဲ့လူကပြောတယ်နားထဲမှာတက်ထားတဲ့ကြိယာကိုဖိပြီးသတင်းဌာနကိုလှမ်းပြောနေတာ ကော်လီဝုဒ်တောအုပ်ဆက်ကရေရှမ်းနေတဲ့ကွင်းမြင်ထဲမှာမြို့သမီးတူရဲ့ရုပ်အတောင်ကိုတွေ့ရှိခဲ့တယ်လို့ရဲအဖွဲ့ကအခုပဲအတည်ပြုပေးလိုက်ပါပြီ။မီဂန်ဟစ်ပွဲရဲ့အိမ်နဲ့အခုအလောင်းတရေနေရာဟာ၅မိုင်လောက်ပဲဝေးတယ်လို့သိရပါတယ်။ Miss Megan Hipwell ဟာဇူလိုင်လ10ရက်ကတိကျပြောရရင်ဇူလိုင်လ13ရက်နေ့ကလေးကပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်။အနောက်ခံခွေးတွေရဲ့အကူအညီနဲ့ရှာဖွေတွေ့ရှိခဲ့တဲ့အခုရုပ်အလောင်းဟာ Megan Hipwell ဟုတ်မဟုတ်တရားဝင်အတည်မပြုရသေးပေမဲ့ရဲတပ်ဖွဲ့ရဲ့ယူဆချက်အရ Megan Hipwell ရဲ့အလောင်းဖြစ်ဖို့တရားတော်ရှိတယ်လို့သိရပါတယ်။Megan Hipwell ရဲ့အမျိုးသားဖြစ်သူကိုလည်းအကြောင်းကြားပြီးဖြစ်တယ်လို့ထပ်မံသိရှိရပါတယ်။သတင်းကြေညာတဲ့သူကပြောနေရင်ခဏရက်သွားတယ်။ဟိုဘက်ကလှမ်းမေးတာကိုနားထောင်နေတာထင်တယ်။ဒါပေမဲ့ကျမနားထဲမှာတွေးတွေတဒုတ်ဒုတ်တိုးပြီးဘာမှမကြားရဘူး။မက်ခွက်ကိုကုံအောင်မော့တောက်လိုက်တယ်။သတင်းကြေညာတဲ့သူကဆက်ပြောတယ်။ ဟုတ်ပါတယ်အလောင်းကိုတအုပ်ထဲမှာမြုပ်ထားတာလို့ယူဆရပါတယ်အခုရက်ပိုင်းမှာအဆက်မပြတ်ရွာလိုက်တဲ့မိုးကြောင့်မြုပ်ထားရာကနေပြန်ပေါ်လာတာဖြစ်နိုင်ပါတယ်ဆိုးလိုက်တာကျမထင်ခဲ့တာထက်အစပေါင်းများစွာပိုဆိုးနေတယ်မိကမျက်နာကိုမြင်ရပြီရှင်ထဲမှာမြုပ်နေတဲ့ပျက်စီးနေတဲ့မျက်နာသူ့လက်မောင်းဖြူဖြူတွေကကျင်းထဲကနေရုံးကန်ကုတ်ကက်ထွက်ဖို့စူးစမ်းနေတယ်လို့မြေကြီးထဲကနေထိုးထ
ွားပြီးအန်ချလိုက်တယ်ညနေဒီနေ့တည့်ရက်လုံးအိယာထဲမှာပဲအချိန်ကုန်သွားတယ်ခေါင်းထဲကအတွေးအဆတွေကိုတစ်ခုချင်းပြန်ဆက်ကြည့်နေတာစနေနေ့ညရဲ့အိမ်မက်လိုလိုတကယ်လိုလိုအပိုင်းအဆတွေပြန်မြင်မြင်နေတာတွေအားလုံးကိုပုံပေါ်လာအောင်စူးစမ်းပြီးဆက်ဆက်ကြည့်တယ်ပို့ပြီးရှင်းရှင်းလင်းလင်းမြင်ရအောင်ကျမခေါင်းထဲပေါ်လာတာတွေကိုအကုန်ချရေးလိုက်တယ်စာရွက်ပေါ်ကိုခဲတံချစ်တဲ့အတန်ကလူတယောက်စကားတူတူပြောနေတယ်လို့ကျမစိတ်ထဲမလုံးမလဲဖြစ်လာတယ်ဒီအိမ်ထဲမှာကျမအပြင်တခြားဘသူရောက်နေတယ်လဲကျမအခန်းတကားအပြင်မှာဘသူရှိနေတယ်လဲမိခင်ကိုပဲမြင်အောင်နေတယ်တကားခွင့်ရမှာကိုကြောက်တောင်ကြောက်နေမိတယ်ဖွင့်လိုက်တော့လဲအပြင်မှာဘသူမှမရှိပါဘူးအောက်ထက်ကိုဆင်းပြီး TV ကိုဖွင့်လိုက်ပြန်တယ်ทีวีมาปะနေတဲ့ပုံတော်တော်များများကမနေ့ကတွေ့ပြီးသားပုံတွေပါပဲမိုးရေတွေဆွဲဆွဲစုံနေတဲ့တောဆက်ရှင်ပေနေတဲ့လမ်းပေါ်ကရဲကားတွေကြောစိမ့်စရာကောင်းတဲ့ယာယီတဲအဖြူပြီးတော့မိကန့်ဓာတ်ပုံမပြက်စီးမထိခိုက်သေးတဲ့အသက်ရှင်နေသေးတဲ့အချိန်တုန်းကဓာတ်ပုံမိကန့်ကဓာတ်ပုံထဲမှာကင်မရာကိုစိုက်ကြည့်ပြီးပြုံးနေတယ်စကော့ကိုလည်းทีวีมาတွေ့ရတယ်အိမ်ဝမှာပိတ်ဆောင်နေကြတဲ့ဓာတ်ပုံဆရာတွေကိုတွန်းဖယ်ပြီးအိမ်သေးကိုဝင်သွားတာသူနဲ့အတူတူရိုင်ဒီလည်းပါတယ်ပြီးတော့ကာမဲလ်ရဲ့ရုံးခန်းဓာတ်ပုံကာမဲလ်ကိုတော့မတွေ့ဘူးအတန်ကိုမကြားချင်ပေမဲ့ကျမတိတ်ဆိတ်နေတဲ့ဒဏ်ကိုမခံနိုင်တာနဲ့ TV ဒဏ်ကိုကျယ်လိုက်တယ်ရဲတွေကပြောတယ်အလောင်းကိုစစ်ဆေးကြည့်တော့တည်နေတာနှစ်ပတ်သုံးပတ်လောက်ရှိပြီတဲ့ဘာဒဏ်ရာနဲ့တည်တယ်လဲတော့မပြောသေးဘူးဒါပေမဲ့လိင်ကိစ္စကြောင့်အသက်ခံရတာမဟုတ်ဘူးလို့ပြောတယ်အဓိပ္ပာယ်မရှိလိုက်တာသူတို့ပြောချင်တာကမရင်းချင်ပြီးအသက်ခံရတာမဟုတ်ဘူးလို့ပြောချင်တာပါဟုတ်ပါတယ်ကံကောင်းပါတယ်ဒါပေမဲ့မရင်းချင်မခံရတိုင်းလိင်ကိစ္စကြောင့်အသက်ခံရတာမဟုတ်ဘူးလို့ဘလို့တက်အပ်ပြောမလဲကာမဲလ်ကမိခင်ကိုအပိုင်လိုချင်တယ်ဒါပေမဲ့မရဘူးမိခင်ကဖြတ်မယ်လို့ပြောတော့သူမခံမရနိုင်ဖြစ်သွားတယ်ဒါလဲလိင်ကိစ္စနဲ့ဆိုင်နေတာပဲမဟုတ်ဘူးလားသတင်းကိုစက်မကြည့်နိုင်တော့ဘူးအပေါ်ထက်ကိုပြန်တက်အိတ်ခမ်းထဲဝင်ပြီးဆောင်အောက်ကိုတိုးလိုက်တယ်လက်ကန်အိတ်ထဲကပစ္စည်းတွေကိုအကုန်ထုတ်ကြည့်တယ်မှတ်ထားသမျှမှတ်စုတွေကိုပြန်စစ်ကြည့်တယ်ပြန်ကျဲဝေဝါးနေတဲ့အရိတ်သက်သာမှတ်ညံအပိုင်းအစတွေကိုလိုက်ဖမ်းရင်းကျမစဉ်းစားမိတယ်ငါဘာလို့မှတ်မိဖို့စူးစမ်းနေတာလဲဘာအတွက်လဲမီဂန်ဂျွန်73စာတာပရီနေ2013မနန်း
ဒီလောက်ပူနေတာဘလို့အိပ်ပျော်မလဲတကူလုံးယာကြီးကြီးဖြစ်နေတယ်ရှင်ဘက်မှာလည်းအနီကွက်တွေထနေပြီဘလို့မှတတောင့်တတာနေလို့မရဘူးစကော့ကိုလုံးကလည်းနှွေးလိုက်ကြသူ့ဘေးမှာအိပ်ရတာမီးဖို့ဘေးအိပ်ရတယ်လို့ပဲသူနဲ့ဝေးအောင်ခိုးဘက်ကိုတိုးရင်တိုးရင်ဂရင်ပေါ်ကတောင်ပြုတ်ကြတော့မယ်ဒါတောင်ကျမရှုံထားတဲ့ဆောင်ကိုတွန်းချလိုက်ပြီးပြီအခန်းပေါ်ထဲကဆိုဖာပေါ်ကိုတွားအိပ်ရင်ကောင်းမလားစင်စားသေးတယ်ဒါပေမဲ့စကော့သိရင်ရန်ချအောင်မှာအခန်းပို့ဆိုတာလုံမသုံးဖို့ထားထားတာအဲ့ဒီမှာတယောက်သေးသွားအိပ်ပြီးဘ ᱹ ုအကြောင်းစဉ်းစားမလို့လဲဘာညာတခါတလေကျမပိတ်អော်ပြစ်လိုက်ခြင်း ਨੇ ကျမကိုလှုပ်ပေးပါတော့ထွက်သွားပါရစေတော့အသက်ရှူပါရစေတော့အိပ်မပျော်တဲ့အပြင်စိတ်ပါဆိုးလာပြီစိတ်ကူးထဲမှာတယောက်သေးရန်ဖြစ်နေရင်မောလာပြီခေါင်းထဲမှာလည်းအတွေးတွေကတလဲလဲအသက်ရှူမဝဘူးဒီအိမ်ဟာဘယ်တော့ကဘလို့အရန်သေးပြီးကျုံသွားတာလဲဘယ်အချိန်တုန်းကစပြီးကျမဘဝဟာပြင်းစရာလုံးလုံးဖြစ်သွားတာလဲကျမတကယ်လိုချင်ခဲ့တာဒါပဲလားမမှတ်မိတော့ဘူးလွန်ခဲ့တဲ့တလားနှစ်လားလောက်တုန်းကကျမတော်တော်ကိုအဆင်ပြေနေတာအခုတော့အိမ်လိုမရဘာမှစဉ်းစားလို့မရဖက်ပြေးချင်တဲ့စိတ်ကိုထိန်းလို့မရညာဘက်အိမ်မပျော်တဲ့အချိန်တွေတိုင်းလဲတယောက်ယောက်ကဘေးကနေထွက်သွားလိုက်တော့ဆိုပြီးတိုးတိုးလေးလာပြောနေတယ်လို့ကြားနေမိတယ်။မျက်လုံးကိုမှိတ်လိုက်ရင်အတိတ်ကပုံရိပ်တွေနဲ့ဖြစ်ချင်ခဲ့တဲ့ဘဝတွေလိုချင်တယ်လို့အိမ်မက်မက်ခဲ့တဲ့အရာတွေရခဲ့ပြီးမှပြန်လွတ်ဖြစ်ခဲ့တဲ့ပိုင်ဆိုင်ခြင်းတွေခေါင်းထဲမှာပြည့်သိပ်ကျညက်လာတယ်။ဘလို့လုပ်ပြီးတတောင့်တတာရှိပါမလဲ။ဘဲကိုပဲတော်တော်ထွက်ပေါက်မရှိတော့တဲ့နေရာတွေကြီးပဲလေ။ပိတ်ထားတဲ့ပကြီးပြခန်းဒီလမ်းမပေါ်ကအိမ်တွေအသေးအံဆက်စုချင်နေကြတဲ့အိမ်ကြီးနာချင်းမိမတွေပန်းချံနောက်ဘက်ကရထားလမ်းနဲ့ဟိုဘက်ဒီဘက်အဆက်မပြတ်ပြေးနေတဲ့ရထားတွဲတွေကလူတွေကိုတနေရာကနေတနေရာကိုမနာအံခေါ်သွားပေးနေတာကိုလှမ်းတွေ့မိတိုင်းဘယ်မှမရောက်ဘဲတနေရာထဲမှာပိတ်မိနေတဲ့ကျမကိုလှောင်နေတယ်လို့ပဲယူတော့မယ်ထင်တယ်အရင်လတွေတုန်းကတကယ်ကိုနေပြန်ကောင်းချင်နေတာပြန်ကောင်းတော့မလို့ပဲပိုတက်တာလာတာပဲအဲ့လိုလဲပျော်သေးတယ်အိမ်မက်ဆိုးတွေလည်းရောက်မလာသေးဘူးအသက်ရှူလို့လက်ဆက်သေးတယ်အရင်ကတည်းကလည်းထွက်ပြေးချင်စိတ်ကရှိခဲ့တယ်ဆိုတာဟုတ်ပါတယ်ဒါပေမဲ့အခုလိုအဆက်မပြတ်ကြီးတော့ဖြစ်မနေဘူးလေဒေါက်တာကာမန်နဲ့စကားပြောရတာလဲကျမကိုတော်တော်လေးတက်တာစေခဲ့ပါတယ်အဲ့ဒါတော့ညင်းလို့မရဘူးသူ့ကိုကျမတကယ်သဘောကျခဲ့တာကျမကိုပိုစိတ်ချမ်းသာလာအောင်လုပ်ပေးနိုင်ခဲ့တဲ့သူခုတော့အဲ့ဓာရီအားလုံးတဝက်တစ်ပြက်နဲ့ကြံခဲ့ပြီဘာမှအကောင့်ထဲပေါ်မလာဘူးကျမအဖြစ်ပါပဲအတော့မကြတာပါအငင်းခံရတာကိုမကြိုက်တိုင်းကလေးလိုစူပူဆောင်းအောင်မိခဲ့တာအရှုံးတံကိုပို့ပြီးခံနိုင်အောင်စူးစမ်းရအောင်မယ်အခုပြန်တွေးမိရင်ရှက်เสียရပဲတွေးလိုက်ရင်မျက်နှာတွေပူလာတယ်ဒီလိုပုံစံနဲ့တော့လမ်းမခွဲချင်ဘူးကျမလူကောင်းတစ်ယောက်ဖြစ်လာတာကိုသူ့ကိုမြင်စေချင်သေးတယ်သူ့စီကိုနောက်တစ်ခါထပ်သွားရင်အရင်လိုပဲကူညီအောင်မဲ့ထင်ပါတယ်။သူကအဲ့ဒီလိုတဘောကောင်းတဲ့သူမျိုးလေ။ဇလန်းကိုအဆုံးထိရောက်သည့်အထိကျမပြောပြချင်သေးတယ်။တယောက်ယောက်ကိုတစ်ချိန်တစ်ခါတော့အပြီးထိပြောပြပါရစေ။ဗဇက်ကနေဖွင့်အံ့ချလိုက်မှဖြစ်မယ်။မဟုတ်ရင်အထဲကနေလှိုက်စားသွားတော့မှသူတို့ခြံထားခဲ့တဲ့ကျမရဲ့ရင်ဘတ်ထဲကဂလိုင်ပေါက်ဟာကြီးတစ်ထက်ကြီးလာပြီးလူကိုယ်ပါမျိုးချသွားတော့မှမာနာကိုခဏတိန်ထားပြီးသူ့စီကိုတွားမှဖြစ်မယ်။သူ့နားထောင်မှဖြစ်မယ်။သူ့နားထောင်အောင်လုပ်ရမယ်။ညနေစကော့ကကျမတာရာနဲ့ရုပ်ရှင်တွားကြည့်နေတယ်လို့ပဲထင်နေတယ်။ကာမဲလ်ရဲ့အိမ်ရှိမှကျမရောက်နေတာ15မိနစ်ရှိပြီ။တကားခောက်ဖို့အားမွေးနေတာ။အရင်တစ်ခေါက်ကဖြစ်ခဲ့တာတွေကြောင့်သူ့ကျမကိုဘလို့အကြည့်မျိုးနဲ့ကြည့်မလဲမသိဘူး။ကြောက်လိုက်တာ။ကျမတကယ်တောင်းပန်ချင်ပါတယ်ဆိုတာကိုသူတိအောင်ပြမှဖြစ်မယ်။အဲ့ဒါကြောင့်လဲကျမဒီနေ့အဝတ်စားကိုရိုးရိုးပဲဝတ်လာတာ။ဂျင်းပေါင်းမီနဲ့ T-shirt မိတ်ကက်ကပါတယ်ဆိုရင်တော့ပဲတွေးဆောင်ဖျားယောင်းဖို့ထက်ရောက်လာတာမဟုတ်ဘူးဆိုတာသူသိဖို့လိုတယ်။လူခေါ်ခေါင်းလောင်းကိုနှိပ်လိုက်တဲ့အချိန်မှာကျမနှလုံးခုန်တန်ကတော်တော်မြန်နေပြီ။တကားလာမဖွင့်ဘူး။အိမ်ထဲကမီးတွေကြတော့ဖွင့်ထားတယ်။ကျမအခုအပြင်မှာရက်ဆောင်နေတာကိုသူ့အထဲကနေမြင်သွားလို့လား။မသိချင်အောင်ဆောင်နေရင်ကျမပြန်သွားမှာပဲဆိုပြီးတကားလာမဖွင့်တာလားဟင်းမပြန်ဘူး
ကျမဘလောက်ခေါင်းမာလဲဆိုတာ तू မသိသေးလို့ဆုံးဖြတ်ပြီးသွားရင်ကျမကိုဘယ်သူမှတော်ရုံနဲ့တားလို့မရဘူးနောက်ထပ်တစ်ခေါက်ထပ်နှိပ်လိုက်တယ်သုံးခေါက်မြောက်မှာတကားပွင့်သွားတယ်ခါမဲကအားကစားပေါင်းမိရှင်နဲ့ T ရှက်အဖြူကိုဝတ်ထားတယ်အနက်စီမထားဘူးသူ့စပင်တွေစိုနေတယ်မီဂန်သူ့အတန်ကအံ့ဩသွားတဲ့အတန်ဒေါသတော့မပါဘူးကျမตาထွက်မစိုးဘူးပြောရမယ်ဘာဖြစ်လို့လဲမီဂန်နေကောင်းရင်လား Sorry ပါကျမပြောလိုက်တယ်သူကဘေးကိုဖယ်ပေးပြီးကျမကိုအထဲပေးဝင်တယ်အရန်ကျေးဇူးတင်တဲ့စိတ်ကကျမကိုယ်ထဲကိုစီးဝင်သွားလိုက်တာမသိရင်ချစ်စိတ်လို့တောင်ထင်ရတယ်သမင်းစားခန်းထဲကိုကျမကိုခေါ်သွားတယ်တခန်းလုံးပွားစာတက်နေတာပဲဘေးစင်ထဲမှာမစေးရသေးတဲ့ပုဂံတွေအပြည့်အပြင်ကနေမှားစားထားတဲ့အစားတောက်ဘူးခွန်တွေကလည်းအမိုက်ပုံးနဲ့မဆန့်တော့ဘူးခါမဲလဲကျမလိုပဲစိတ်ကျယောဂါဖြစ်နေတာများလားမသိဘူးကျမဘယ်မှာထိုင်ရမှန်းမသိတာနဲ့ထမင်းစားခန်းအဝမှာပဲမတည့်ရက်နေလိုက်တယ်ခါမဲကကျမမျက်နှာချင်းဆိုင်ကကောင်တာပေါ်မှာမှီပြီးရက်တယ်လက်တွေကိုပိုက်ထားတယ်ကျွန်တော်ဘာကူညီပေးရမလဲသူကမေးတယ်ဆရာဝန်မျက်နှာပေးပြန်ဖြစ်သွားပြီခံစားချက်မရှိဖလိုမရတဲ့မျက်နှာသူ့ပါးကိုဆွဲစိတ်ပစ်လိုက်ခြင်းနဲ့ပြုံးလာအောင်လို့ကျမပြောစရာရှိလို့ကျမပြောနေရင်ရက်သွားတယ်ချက်ချင်းကြီးအဲ့ဒီအကြောင်းကိုပြောလို့မဖြစ်ဘူးလေစကားပြန်ခံဖို့လိုသေးတယ်စကားလွှဲလိုက်တယ်အရင်တစ်ခေါက်ကဖြစ်သွားတာကိုတောင်းပန်ပါတယ်နောက်ဆုံးတစ်ခေါက်ကလေရပါတယ်သူကဖြေတယ်ဘာမှမဖြစ်ပါဘူးခင်ဗျားတရားဝင်စကားပြောချင်လွှဲပြပါမယ်ကျွန်တော်ကိုယ်တိုင်တော့အဲ့ဒီလိုမလုပ်ပါနဲ့မိဂန်ခင်ဗျားကျွန်တော်နဲ့ဆက်ပြလို့မရတော့ဘူးဟုတ်သိပါတယ်သိတယ်ဒါပေမဲ့တခြားတစ်ယောက်နဲ့တော့အစကနေပြန်မစချင်ဘူးလေမဖြစ်နိုင်ဘူးကျမတို့ဒီလောက်ခီးရောက်ပြီးမှဘယ်လိုပြန်စရမလဲအခုတစ်ခါပါပဲတစ်ခေါက်ပဲပြောပြရစီဒီတစ်ခါပြီးရင်ကျမမလာတော့ပါဘူးဘယ်တော့မှလည်းမနှောက်ယှက်တော့ပါဘူးကာမဲလ်ကခေါင်းကိုတစ်ဖက်ဆောင်းလိုက်တယ်ကျမပြောတာကိုသူယုံပုံမရဘူးအခုလက်ခံလိုက်ရင်နောက်ကိုဘယ်တော့မှပါထုတ်လို့ရတော့မှာမဟုတ်ဘူးလို့တွေးနေမှာနားထောင်ပေးပါတကယ်ပြောတာဒီတစ်ခါပါပဲကျမစကားကိုနားထောင်ပေးမဲ့သူတယောက်လိုနေလို့ပါခင်ဗျားယောက်ျားရောသူကမေးတယ်ကျမခေါင်းခါလိုက်တယ်ဟင်းသူ့ကိုပြောပြလို့မရဘူးအခုမှသွားပြောလို့ဘယ်လိုမှမဖြစ်နိုင်ဘူးသူကျမကိုမိကန်လို့မြင်လို့ရတော့မှာမဟုတ်ဘူးတခြားမိန်းမတစ်ယောက်လိုပဲမြင်တော့မှာကျမကိုခွင့်လွှတ်မှာလည်းမဟုတ်ဘူးကာမဲလ်ကျမတောင်းပန်ပါတယ်ဒီစကားတွေကိုထုတ်မပြောရဘူးဆိုရင်ဘယ်တော့မှအစ်ပြော်တော့မှာမဟုတ်ဘူးလို့ခံစားနေရလို့ပါတကယ်ချင်းတယောက်အနေနဲ့ဆရာဝန်တယောက်အနေနဲ့နားထောင်ပေးပါသူဟိုဘက်လှည့်သွားတယ်ကျမစိတ်သက်တွေဟိုးအောက်ကိုထိုးကျသွားတယ်သူကဗီဒီယိုထဲကနေဝိုင်ခွက်နှစ်ခွက်ကိုထုတ်လိုက်တယ်ငယ်ချင်းတယောက်အနေနဲ့ပဲနားထောင်ပေးပါမယ်ဝိုင်တောက်အောင်မလားသူကကျမကိုဧည့်ခန်းထဲခေါ်သွားတယ်ဧည့်ခန်းကမှိန်ပြက်ပြပဲသိမ့်မလင်းဘူးဧည့်ခန်းထဲမှာလည်းမရှင်းမလင်းမတက်မရက်ပါပဲဧည့်ခန်းအလယ်မှန်စပွဲနားမှာကျမတို့နှစ်ယောက်မျက်နှာချင်းဆိုင်ထိုင်လိုက်ကြတယ်စပွဲပေါ်မှာသတင်းစာတွေမဂဇင်းတွေအစားတောက်မှတဲ့မီနူးတွေပုံထက်နေတယ်ကျမလက်ထဲကဝိုင်ခွက်ကိုကြစ်ကြစ်ပါအောင်စုပ်ထားတယ်တငုံတောက်လိုက်တယ်ဝိုင်ကနီးရဲပြီးဖုန်နှံ့သေးနေတယ်အေးတော့အေးပါတယ်မြိုချပြီးနောက်တငုံထပ်တောက်လိုက်တယ်သူကကျမဘာပြောမလဲစောင့်နေတယ်ဒါပေမဲ့ဒီအကြောင်းကိုစပြောရမှာထင်တာထက်ပိုခက်နေတာဆယ်စုနှစ်တစ်ခုစာလျှို့ဝှက်ထားခဲ့တဲ့အရာကျမလူဖြစ်လာတဲ့တက်တန်းရဲ့သုံးပုံတစ်ပုံစာလောက်ကြာအောင်ဖတ်ထားခဲ့တဲ့အရာလေထုတ်ပြောဖို့ဆိုတာထင်သလောက်ပဲလွယ်ပါမလဲဒါပေမဲ့မပြောလို့လည်းမဖြစ်တော့ဘူးအခုထုတ်မပြောရင်ပြောရတဲ့တက်တီကိုကျမဘယ်တော့မှပြန်ရတော့မှာမဟုတ်ဘူးလေမပြောရတဲ့စကားလုံးတွေဟာကြာလာရင်အပြီးတိုင်ပျောက်ဆုံးသွားတော့မှာပဲဒါမှမဟုတ်လေဘင်းအဝမှာလာတက်နေပြီးအသက်ရှူကျက်သေအောင်ညစ်တက်တော့မှာကျမ
မက်နဲ့တူတူနေခဲ့တာဟော့ဟန်ဘက်ကအိမ်ဆုပ်လေးတစ်လုံးမှာတူတူနေခဲ့တာရှင်ကကျွန်မအဲ့ဒီအကြောင်းပြောပြပြီးပြီးထင်တယ်နော်အဲ့ဒီအိမ်ရှိတဲ့နေရာအရန်ကိုခေါင်တာအနည်းဆုံးအိမ်ကနှစ်မိုင်သုံးမိုင်လောက်ဝေးတယ်နီနီနာနာမှာဘာဆိုင်မှလည်းမရှိဘူးဆက်ဆကျွန်တော်အဲ့ဒီအိမ်မှာပါတီပွဲတွေခဏခဏလုပ်ဖြစ်တယ်အဲ့ဒီတော့အိမ်မှာလာအိတ်တဲ့လူတယောက်မဟုတ်တယောက်ရှိနေတာအိမ်ခန်းထဲကဆိုဖာပေါ်မှာအိပ်ပျော်သွားတဲ့သူနဲ့အိမ်ပြင်ဘက်ကဂျမ်းပေါ်မှာအိပ်ပျော်သွားတဲ့သူနဲ့ထားပါတော့ဒီလိုနဲ့ကြာလာတော့မက်ရောကျမရောပါတီတွေလုပ်ရတာစိတ်ကုန်လာတယ်မက်လည်းသူ့အပေါင်းအသင်းတွေနဲ့ဖြည်းဖြည်းချင်းအဆက်အသွယ်ပြတ်သွားတယ်နည်းနည်းကြာလာတော့ကျမနဲ့မက်နှစ်ယောက်ထဲကျန်တော့တယ်တခါတလေကြာရင်ရက်တွေတော်တော်ကြာသွားတဲ့အထိအိမ်ကိုဧည့်သည်တယောက်မှရောက်မလာဘူးကျမတို့ဘယ်မှလည်းမသွားဖြစ်ဘူးဝယ်စရာတစ်ခုခုရှိရင်ဓာတ်ဆီဆိုင်နဲ့တွဲခွင့်ထားတဲ့ကုန်စုံဆိုင်မှာပဲဝယ်လိုက်တယ်။ပြန်စင်းစားကြည့်ရင်အဲ့ဒီလိုနေနိုင်ခဲ့တာကိုအံ့ဩမိတယ်။ဒါပေမဲ့အရင်ကဖြစ်ခဲ့တာတွေရှုပ်ခဲ့သမျှယောက်ျားတွေအဲ့ဒါတွေနဲ့ရှင်လိုက်ရင်မက်နဲ့နှစ်ယောက်ထဲနေရတာကိုကျမသဘောချခဲ့ပါတယ်။မက်ရဲ့ကျမရဲ့ရထားလမ်းဟောင်းတွေရဲ့မြက်ပင်တွေတဲတောင်ကုန်းတွေရဲ့အမြဲလှိုင်းထန်နေတဲ့မိခိုးရောင်ပင်လယ်ကြီးရဲ့ကာမဲလ်ကခေါင်းကိုစောင်းပြီးပြုံးနေ။ကျမယင်ထဲမှာလှက်ခနဲဖြစ်သွားတယ်။နေရှင်စရာနေရာပါပဲ။ဒါပေမဲ့ခမည်းကဗျာဆန်အောင်အတင်းကြီးလှုပ်ပြောနေတယ်လို့မထင်မိဘူးလား။အမြဲလှိုင်းထန်နေတဲ့မိဖို့ရောင်ပင်လေကြီးဆိုတော့။ဟင်။ကျမလက်ကပြလိုက်တယ်။ကဗျာဆန်အောင်တမင်လှုပ်ပြောနေတာမဟုတ်ဘူး။ Norfolk မြောက်ပိုင်းကိုရှင်းမရောက်ဘူးကလား။ဖိုင်အမြဲထန်နေတာပင်လယ်ကလည်းမိခိုးရောင်တန်းနေတာကာမဲလ်ကအရှုံးပေးတဲ့ပုံနဲ့လက်မြောက်လိုက်တယ်ဟုတ်ပါပြီကျမစိတ်ထဲအတော်လေးနေတာထိုင်တာရှိသွားတယ်လယ်ပင်းတွေအခုံးတွေမှာတင်းနေတာတွေနည်းနည်းညော့သွားတယ်ဝိုင်ကိုနောက်တငုံထပ်တောက်လိုက်တယ်အခုတော့တိတ်မခါတော့ဘူးမက်နဲ့နေရတာတကယ်ကိုပျော်ခဲ့ပါတယ်ကျမကြိုက်တဲ့နေရာကျမသဘောကျတဲ့ဘဝမျိုးမဟုတ်ပေမဲ့ဘန်တီရွားပြီးတော့နောက်ပိုင်းဆက်ဖြစ်တာတွေနဲ့ရှင်လိုက်ရင်မက်နဲ့နေခဲ့ရတာကိုကျမသဘောကျတယ်။ကြည်နဲ့တက်သွားတယ်။မက်ကကျမကိုကယ်တင်လိုက်တာ။ကျမကိုချစ်တယ်၊ဂရုစိုက်တတ်တယ်။လုံခြုံအောင်လဲကွယ်ပေးခဲ့တယ်။ပြီးတော့မက်ကပြင်းစရာကောင်းတဲ့ယောက်ျားမျိုးမဟုတ်ဘူး။အမှန်တိုင်းပြောရရင်တော့ကျမတို့နှစ်ယောက်စလုံးကမူရစ်စေးပေါင်းစုံလုပ်နေခဲ့တာကိုမူယူပြီးကြောင်နေမှတော့ပြင်းဖို့မကောင်းတော့ဘူးလေ။ဒါပေမဲ့တကယ်ပြောတာပါ။ကျမတကယ်ကိုပြောခဲ့တာ။ကာမဲလ်ကကောင်းငိမ့်နေ။ကျွန်တော်နားလေပါတယ်။ဒါပေမဲ့ခင်ဗျားအခုပြောနေတဲ့ပျော်ရွှင်မှုကရေရှည်ခံနဲ့ထိန်းထားလို့ရတဲ့ပျော်ရွှင်မှုမျိုးမဟုတ်ဘူးလေ။ကျမရည်လိုက်တယ်။အဲ့ဒီတုန်းကကျမတက်က18နှစ်ပဲရှိသေးတာလေ။ကျမကိုစိတ်လှုပ်ရှားအောင်လုပ်နိုင်တဲ့ကျမချစ်တဲ့ယောက်ျားနဲ့အတူတူနေခွင့်ရတာလေမိဘတွေစီကလည်းထွက်ပြေးခွင့်ရခဲ့တယ်ပြီးတော့တည်သွားတဲ့အကိုကိုတရေရချင်စရာအောင်းမေ့ချင်စရာနေရာတွေကနေလေထွက်ပြေးလာခဲ့ပြီအားလုံးရဲ့လောင်းရိပ်ကနေလွတ်ထွက်လာတာလေရေရှည်ခံတာထိန်းထားလို့ရတာမရတာတွေကျမမသိဘူးခဏလေးပဲပျော်ဖို့လိုခဲ့တာလေပြီးတော့ဘာဆက်ဖြစ်သေးလဲအခန်းကပုံမှောင်သွားတယ်လို့ထင်ရတယ်။ဘယ်တော့မှထုတ်မပြောဖြစ်ခဲ့တဲ့စကားတွေရဲ့အလက်ရောက်လာပြီ။ကျမဗိုက်ကြည့်သွားတယ်။ကာမဲလ်ကကောင်းငိမ့်နေ။ကျမဆက်ပြောမှကိုစောင့်နေတယ်။မိကွန်းတစ်ခုခုမေးလိုက်ပါလား။ဆက်မပြောအောင်တားလိုက်ပါလား။ဒါပေမဲ့သူကဒီအတိုင်းဆက်ဆောင်နေတယ်။အခန်းကပိုပြီးမှောင်လာတယ်။ဖျက်ချဖို့စဉ်းစားမိတဲ့အချိန်မှာနောက်ကျသွားပြီ။ကျမတော်တော်ကိုအသုံးမချခဲ့တာလုံးဝကိုသတိလက်လွတ်ဖြစ်နေခဲ့တာဒီကလေးကိုဘယ်မှမလိုချင်ခဲ့ဘူးလေကျမရောမက်ရောသူ့ကိုလုံးဝမလိုချင်ခဲ့တာသူထိုင်ကုန်ကနေထပြီးမိဖို့ကြောင့်ဘက်ကိုသွားတယ်တ िश ူဘူးယူလာပြီးကျမကိုမျက်ရည်သုပ်ဖို့ပေးတယ်ပြန်ထိုင်တယ်ကျမတော်တော်နဲ့စကားဆက်မပြောနိုင်ဘူးသူကစေခန်းမှာထိုင်နေကြပုံစံအတိုင်းလက်တွေကိုပေါင်ပေါ်မှာတင်ထားပြီးထိုင်နေတယ်မလုံးမရှက်စိတ်ရှိရှိနဲ့ကျမစကားပြောတာကိုစောင့်နေတယ်။ဘာမှဝင်မပြောပဲအဲ့ဒီလိုထိုင်နေဖို့ဆိုတာ
တော်တော်ကိုစိတ်ရှည်မှရမှာအရန်ကိုစိတ်ထိန်နိုင်မှရမှာတိတ်ပင်ပန်းမှာပဲကျမရှေတောက်တွေတုံနေတယ်ဒူးကောင်းတွေကရုတ်သေးကျိုးနဲ့ဆွဲထားသလိုရမ်းခါနေတယ်ကျမထရက်လိုက်တယ်ထမင်းစားခန်းဘက်ကိုရှောက်သွားလိုက်တယ်အိတ်ခန်းစီကိုပြန်လျှောက်လာတယ်လက်ဖွားတွေကိုဘဲနဲ့ညာပုတ်နေမိတယ်ကျမတို့နှစ်ယောက်စလုံးတိတ်ကိုညံနေခဲ့တာကျမပြောလိုက်တယ်ဘာဖြစ်နေတယ်ဆိုတာကိုသိရတာနဲ့မသိချင်အောင်စောင့်နေခဲ့ကြတာဆရာဝန်လည်းမပြဘူးအစားတောက်လည်းမစင်ချင်ဘူးဗီတာမင်တွေအာဟာရတွေလည်းဘာမှမစားခဲ့မတောက်ခဲ့ဘူးလှုပ်တင်တာမှန်တယ်များတစ်ခုမှကိုမလှုပ်ခဲ့တာဒီလိုပဲဆက်နေနေကြတာဘာမှမဖြစ်တယ်လို့ပဲဆက်နေခဲ့ကြတာကျမပိုရလာတယ်ပိုလေးလာတယ်ပိုမောလာတယ်ကျမနဲ့မက်နဲ့ပိုပြီးကတောက်ကဆဖြစ်လာတယ်ဒါပေမဲ့ကလေးမမွေးခင်အထိဘာမှတကယ်မပြောင်းလဲသွားသေးဘူးကျမငိုတာကိုကာမဲလ်ကမသားဘူးသူ့နေရာကနေထပြီးကျမဘေးမှာလာထိုင်နေသူ့ဒူးကောင်းနဲ့ကျမပောင်နဲ့ထီလူထီခင်ဖြစ်သွားတယ်သူ့ကိုယ်လုံးကိုကျမဘက်ကိုကိုင်းလိုက်တယ်သူကျမကိုမထိသေးပေမဲ့ကိုချင်းအရန်နီးနေတော့သူ့ရဲ့ကိုနဲ့တင်းတင်းကိုကျမရနေတယ်ပွားစာတက်ညစ်ပတ်နေတဲ့ဒီအခန်းထဲမှာသူ့ကိုယ်နဲ့ကတော့စိတ်ကြည်စရာကောင်းနေတယ်။ကျမအတန်ကကြားရုံတတာပဲကြံတော့တယ်။စကလုံးတွေကထုတ်ပြောဖို့မတင့်တော်သလိုညစ်ညမ်းနေတာ။အိမ်မှာပဲမွေးလိုက်တယ်။ကျမပြောလိုက်တယ်။မယူရဲဆန်နေဆိုတာကျမသိပါတယ်။ဒါပေမဲ့ကျမစေးုံစေးခန်းတွေကိုမသွားချင်ဘူး။ဗန်သေးသွားပြီးကလေးကအဲ့ဒီနေရာတွေကိုကြောက်သွားတာလေ။ပြီးတော့ကျမကိုကျမဘာမှစစ်ထားစီးထားတာလည်းမရှိဘူးလေ။ဆေးလိပ်တွေအစမပြတ်တောက်ထားတယ်။အရက်လည်းတောက်တယ်။ဆရာဝန်တွေပြောမှဆိုမှဆုံးမမာတွေကိုမခံနိုင်ဘူး။ပြီးတော့ကလေးမမွေးခင်အချိန်ထိကျမစိတ်ထဲမှာဗိုက်ကြီးနေတယ်ဆိုတာကိုမယုံနိုင်သေးဘူး။တကယ်မဟုတ်ဘူးလို့ပဲစိတ်ထဲမှာညင်းနေတာ။မခရဲ့တငယ်ချင်းသူနာပြုဆရာမတယောက်ရှိတယ်။သူနာပြုလားတင်တန်းစင်လားတော့မသိဘူး။ตุลาบี้มวยไปตัวล่ะยังจี้တော့မဆိုးပါဘူးจม่าပြောချင်တာကဆိုးတော့ဆိုးတာပေါ့နာလဲနာတယ်ကြောက်လဲကြောက်တယ်ဒါပေမဲ့နောက်ဆုံးကျတော့ခလေးကအပြင်ကိုထွက်လာတာပဲတက်သေးလေးပေါင်ချိန်ဘယ်လောက်ရှိတလဲတော့จม่าမမှတ်မိတော့ဘူးဘယ်လောက်အသုံးမချတဲ့အမေမျိုးလဲနော်ကာမဲလ်ကဘာမှဝင်မပြောဘူးထိုင်နာထောင်နေတယ်ကလေးကမွေးကလေးကချစ်စရာလေးမျက်လုံးနဲ့နဲ့စပင်ရွှေအောင်နဲ့အရန်လဲမငိုဘူးအိတ်ဆိုရင်လဲအိတ်နေတာပဲအရန်လိမ်မာတာတကယ်လိမ်မာတဲ့သမီးလေးကျမစကားဆက်မပြောနိုင်သေးပဲခဏရက်လိုက်ရတယ်ကလေးယူတာကိုအရန်ခတ်မယ်လို့ကျမထင်ထားတာဒါပေမဲ့အဲ့ဒီလောက်တော့မစိုးပါဘူးအခန်းကမှောင်နေတော့ပဲကာမဲလ်ကိုမော့ကြည့်လိုက်တော့သူကကျမကိုညင်ညင်တတာပဲစိုက်ကြည့်နေတယ်။နားထောင်နေတယ်။ကျမကိုဆက်ပြောစေချင်နေတော့ပဲ။ကျမပါဇက်ထဲမှာခြောက်ကပ်နေတယ်။ဝိုင်းတငုံထက်တောက်လိုက်တယ်။မြိုချလိုက်တော့လေဘင်းထဲမှာစစ်ကနေနာသွားတယ်။အဲလစ်ဘက်လို့နာမည်ပေးလိုက်တယ်။အဲလစ်ဘက်လစ်ပီပေါ့။လီဘီနာမည်ကိုဗဇက်ကထုတ်ပြောရတာတမျိုးပဲဒီနာမည်ကိုကျမမျိုးချထားခဲ့တာကြာပြီဗဇက်ကအခုလိုခေါ်ရတာခြုံလိုက်တာလီဘီကျမထခေါ်လိုက်တယ်ကာမဲလ်ကကျမလက်တွေကိုလှမ်းကင်တယ်သူ့လက်မတွေနဲ့ကျမရဲ့လက်ကဝတ်သွေးကြောပေါ်ကိုကျမရဲ့ခုံနေတဲ့နှလုံးသွေးပေါ်ကိုအသာဖိထားတယ်တရက်ကြတော့ကျမနဲ့မက်ပြန်ဖြစ်တယ်ဘာကိစ္စနဲ့ရံဖြစ်တလဲတော့မှတ်မိတော့ဒီလိုပဲခဏခဏဖြစ်နေကြမဟုတ်လားအသေးမွားလေးတွေကိုညင်းညင်းခုန်ရင်းစကားများကုန်တာပဲလက်ပါတာမျိုးတော့မရှိခဲ့ပါဘူးရံဖြစ်ပြီးရင်မကအပြင်ထွက်သွားတတ်တယ်တခါတလေကြာရင်တရက်နှစ်ရက်လောက်နေမှပြန်ရောက်လာတယ်အဲ့ဒီတစ်ခေါက်ကကလေးမွေးပြီးပထမဆုံးရံဖြစ်တာပဲမကျွန်မကိုမွေးခါစားကလေးနဲ့တယောက်တည်းထားခဲ့ပြီးထွက်သွားတယ်အဲ့ဒီတော့က
ခေါင်မိုးကမိုးရီယိုနေတာကိုကျမမှတ်မိတယ်။ဟုတ်တယ်။မိဖို့ချောင်ထဲမှာမိုးယိုနေတာ။ရေပုံးနဲ့ခံထားရတာ။ပင်လယ်ဘက်ကလေကမရက်မနာတိုက်နေတော့အိမ်ထဲအထိအရန်အေးနေတာ။ပြီးတော့မိုးရွာနေတာကလည်းလေးငါးရက်လောက်တောင်ရှိနေပြီ။အဲ့ခန်းထဲကမီးလင်းဖို့ကိုမီးမွေးကြည့်သေးတယ်။ဒါပေမဲ့ခဏခဏပြန်ငိမ့်နေတာနဲ့လက်လျှော့လိုက်တယ်။အရန်လည်းပင်ပန်းနေပြီ။နွေးလာမလားဆိုပြီးအရက်တောက်တော့လဲအဆင်မပြေဘူး။ဒါနဲ့ပဲကျမရင်နွေးနဲ့ရေစိမ်ချိုးဖို့ဆုံးဖြတ်လိုက်တယ်။လစ်ပီကိုခြီးပြီးရင်နွေးကန်ထဲကိုဝင်စိမ်လိုက်တယ်။ကျမလစ်ပီကိုရင်ဘတ်ပေါ်မှာတင်ပြီးသူ့ခေါင်းလေးကိုကျမမေးအောက်မှာထားပြီးအခန်းကမောင်တစ်ထပ်မောင်ကျသွားရင်ကျမအဲ့ဒီရေချိုးခန်းထဲကိုပြန်ရောက်သွားတယ်။လီပီရဲ့ကိုလုံးလေးကကျမရင်ဘတ်ပေါ်မှာခေါင်းနောက်ကရေချိုးကန်အဆက်မှာထွန်းထားတဲ့ဖျောင်းတိုင်မီကတဖြက်ဖြက်ခါနေတယ်ပျော်ကျလာတဲ့ဖျောင်းနှံကိုယနေတယ်လယ်ဘင်းနဲ့ပခုံးကိုလာတိုးတဲ့လေကအေးဆက်နေတယ်တကိုလုံးလေးလံနေတယ်အနွေးတက်သေးကိုကျမဖြည်းဖြည်းချင်းနစ်ကျသွားနေတယ်အရန်ပင်ပန်းနေပြီရုတ်တရက်ဖျောင်းတိုင်မီငြိမ်သွားတယ်ကျမအရန်အေးလာတယ်မေးရိုးတွေဆက်ပြီးခါလာတယ်တကိုယ်လုံးတုန်လာတာအိမ်ပါတုန်သွားသလိုပဲလေပြင်းကဆူဆူဝါးဝါးအော်ဟစ်ပြီးအိမ်အမိုးတွေကိုဆွဲခွာနေတယ်ကျမအိပ်ပျော်သွားတယ်ကျမပြောလိုက်တယ်ဆက်ပြောလို့မရတော့ဘူးကျမလစ်ပီကိုပြန်မြင်အောင်လာတယ်လစ်ပီကကျမရင်ဘတ်ပေါ်မှာမရှိတော့ဘဲကျမရဲ့လက်မောင်းနဲ့ရေချိုးကန်ကြားမှာညက်နေတယ်လစ်ပီမျက်နာကရည်ထဲမှာမှောက်လျက်သားဖြစ်နေတယ်ကျမနဲ့လေပြီးနှစ်ယောက်စလုံးအရန်ကိုအေးနေပြီခါမဲနဲ့ကျမဘာမှဆက်မပြောဖြစ်ပဲခဏငြိမ်ကျသွားတယ်သူကကျမပခုံးကိုလှမ်းကင်ပြီးကျမကိုယ်လုံးကိုသူ့စီကိုဆွဲခေါ်လိုက်တယ်သူ့ရင်ဘက်ပေါ်မှာကျမမျက်နာကိုအပ်လိုက်တယ်သူ့ရင်ငွေ့ကိုရှိုက်ပြီးရှူရင်ခံစားချက်တွေပြေကျသွားမလားကျမစောင့်နေလိုက်တယ်ပို့ပြီးပေါ့ပါသွားမလားပို့ဆိုးသွားမလားပိုကောင်းလာမလား?ကျမရဲ့လျှော့ဝှက်ချက်တွေကိုတည့်ရဲ့နောက်ထပ်လူသားတစ်ယောက်ဒီကဘာပေါ်မှာရှိလာပြီလေ။ကျမစိတ်ထဲမှာပေါ့သွားတယ်။သူကျမကိုစိတ်ဆိုးမနေဘူး။ကျမကိုမကောင်းဆိုးဝါးမလို့မြင်မနေဘူး။ကျမသူ့နားမှာစိတ်ချလက်ချနေလို့ရတယ်။ဒီနေရာဟာကျမအတွက်လုံခြုံတယ်။ကျမသူ့လက်မောင်းတွေကြားမှာဘလောက်ကြာအောင်နေနေမိတယ်လဲမသိဘူး။ဖုန်းမီလာမှကျမသတိပြန်ဝင်လာတယ်။မကင်မဲပြစ်ထားလိုက်တယ်ခဏကြာတော့တီခနဲအတံမြင်လာတယ်မက်ဆေ့ချန်သွားတယ်စကော့ဘဲနေမှာဘဲရောက်နေတာလဲဒါပဲမေးမှာဖုန်းကနောက်တစ်ခေါက်ထပ်မြည်ပြန်တယ်ဒီတစ်ခါဆက်တာကဒါရာကာမဲရဲ့ကိုငွေ့ကနေယုံထွက်ပြီးကျမဖုန်းကင်လိုက်တယ်မိကန်ယူဘဲရောက်နေတာလဲစကော့ကိုဖုန်းဆက်လိုက်အောင်အိုင်ကိုသူဖုန်းဆက်နေတာ၄ခါရှိပြီဝိုင်းဝဲဖို့အပြင်ခဏထွက်သွားတယ်လို့ညာထားပေးတာအိုင်ပြောတာကိုယူယောက်ကြမယုံတော့ဘူးထင်တယ်သူဖုန်းဆက်တာယူမကင်ဘူးဆိုသာရအတန်ကစိတ်ဆိုးနေတဲ့အတန်သာရကိုချော့ပြောတင်မှန်သိပေမဲ့အခုလောလောဆယ်ကျမမှာခွန်အားမရှိသေးဘူးโอเคကျမပြောလိုက်တယ်အခုဆက်လိုက်မယ်မိကန်သာရကဆက်ပြောတယ်သူဘာမှမပြောနိုင်ခင်ကျမဖုန်းချလိုက်တယ်နာရီကိုကြည့်တော့10နာရီကျော်နေပြီကျမဒီကိုရောက်နေတာ2နာရီကျော်ကြာသွားပြီဖုန်းကိုပိတ်လိုက်ပြီးကျမခါမဲဘက်ကိုလှည့်လိုက်တယ်ကျမအိမ်မပြန်ချင်ဘူးသူကခေါင်းငိတ်နေဒါပေမဲ့ကျမကိုဆက်နေဖို့မပြောဘူးလာချင်းနောက်တစ်ခေါက်ပြန်လာခဲ့လीနောက်နေပေါ့ကျမရှေ့ကိုတိုးလိုက်ပြီးသူနဲ့ကျမကြားကလေဟာနယ်ကိုဆွဲချုံလိုက်တယ်ခြေဖျားထောက်ပြီးသူ့နှက်ခမ်းကိုနမ်းလိုက်တော့သူကမယုံဘူးယထာဘော်ကမိန်ကလေးအပိုင်းစနစ်ဤတွင်ပြီးပါပြီလေးစားရပါသောတော်လန်ยีညီကိုမောင်မများအားလုံးဘေးကင်းလုံခြုံကြပါစေရှင်ဆက်ဖက်သူကျမຫນွေသိန်းပါ
တန်တော်ဆောင်ပြင်ရမယ်ဟဲ့ဒီနေ့ကတရားညတာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေတန်တော်ဆောင်ပြင်ရမယ်ဟဲ့ဒီနေ့ကတရားညတာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေ